မင်္ဂလာပါခင်ဗျာမြန်မာယုံမြင့်တန်ကြား MRB ကစီစဉ်တင်ဆက်ပေးနေတဲ့နေချံမြန်မာအစီအစဉ်ကကျေးဇူးပါတယ်ကျွန်တော်နေချံမြန်မာအစီအစဉ်မှာဆိုရင်တော့တိုင်းပြည်ပြန်လဲထူထောင်မှုအတွက်ကန္နာတတီမှာတတောက်တနေရကနေပါဝင်ဆောင်ရွက်ပေးနေကြတဲ့လူငယ်တွေရဲ့ဘဝဖြတ်တန်းမှုတွေသူတို့ကြုံတွေ့နေရတဲ့စိန်ခေါ်မှုအခက်အခဲတွေအဲ့ဒီစိန်ခေါ်မှုတွေကိုဘယ်လိုရင်ဆိုင်ကျော်လွှားခဲ့ရလဲနောက်မျိုးဆက်သစ်တွေကိုလက်ဆင့်ကမ်းလိုတဲ့ဇာတ်ရည်နဲ့ပတ်သက်ပြီးတော့မှတွေ့ဆုံမေးမြန်းတင်ဆက်ပေးမှာဖြစ်ပါတယ်ဒီအပတ်မှာဆိုရင်တော့mobile phone ကနေကျွန်တော်ဒီကျန်းမာရေးဝန်ဆောင်မှုတွေကိုပေးနေတဲ့ on doctor application ကိုစတင်တည်ထောင်ခဲ့သူပြီးတော့ကျွန်တော်ဒါ B2B management magazine ရဲ့ editor ချုပ်တယောက်ဖြစ်တဲ့ကိုထက်ဆန်လင်းကိုတွေ့ဆုံမေးမြန်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီတွေ့ဆုံမေးမြန်းမှုမတိုင်ခင်မှာကိုထက်ဆန်လင်းနဲ့ပတ်သက်လို့သူ့ရဲ့ဒါဆရာသမားတွေလို့ဖို့ကံပတ်တွေကဘာတွေဘလို့ပြောကြားထားလဲဆိုတဲ့ရုပ်သံမှတ်တမ်းကိုအရင်ဆုံးကျွန်တော်ဒါရှုစားရမှာဖြစ်ပါတယ်ခင်ဗျလူငယ်လေးတူပါပေးလေးလေးလာပိုင်းကဲရဲမာတော်ဘီခွဲခွင်လခဲပါရဲဒုစရနေရအဲ့တော့သူလို့ချင်တာသိမ့်များเนาะဆန်ကားတွေသိမ့်များသူ့မှာအကြံနေအများကြီးပဲเนาะအဲ့တော့ဒီတမက်သူဖြစ်ချင်တာတွေသိမ့်များတော့သူဆရာဖြစ်ချင်တာတွေကနေဖြစ်တင်တာတွေပေါ့သူ့မှာဒီဆရာစီးပွားရေးလုပ်ဖို့เนาะဒီအခြေခံနေရှိတာတော့ဆရာအပီးကျင်တော့အပီးကျင်တဲ့ခါကျတော့အဲ့ဒါနဲ့သူနဲ့နော်ဟိုရင်းနှီးသွားတော့ရင်းနှီးသွားပြီးတော့မိသားစုတွေပဲဖြစ်လာတော့လူငယ်လေးတူပါပြင်းအားလုံးဆန်လာရမယ်အားလုံးကောင်းကျိုးဆောင်ရန်တူနဲ့ဆက်ဆာပြီးတည်တာတကယ် personally ခင်သွားတာဆိုတော့2019လောက်ကဖြစ်မှန်းနဲ့တူရဲ့အဲ့အချိန်ကနေကျွန်တော်ဆက်ပြီးတော့ကောင်းကောင်းလူချင်းတည်တာပါဟုတ်ဘလို့ရုံးဆန်ဆောင်နေမြင်ရလဲဆိုတော့ဒီကတော့ကျွန်တော်ထင်တယ်ဒီ digital marketing ဘက်ကိုပဲပို့ယူရဖြစ်မှန်းနဲ့တူတယ်ပို့ဘာလဲဆိုတော့သူကလည်းအခု B2B အတွက်ကိုလည်း application တစ်ခုထုတ်ထားတယ်ပြီးတော့ on doctor လည်းကျွန်တော်တို့ online ပုံမှာလည်း run နေရဆိုတော့ကြတော့အဲ့ဒီဒီ digital landscape ပုံပေါ်မှာသူသွားနေတဲ့ဒီ challenging တော်တော်များများတော့ကျွန်တော်တို့တတိထားပြီးပါတယ်ဗျဟုတ်ဒီမှာအရင်တော့လုပ်တယ်ဟုတ် campaign ရတော့ပြီပါတော့ပေါ့ဒီပါဆက်တယ်ဖုန်းလေးဖြစ်ဖို့အဲ့မှာဒီနေ့လေးပြေးပါရဲ့အဲ့ဒါလို့ဘုံမှာထားရမယ်ဘာကလေးလေးစားမိပါတယ်ဆရာလည်းသူ့အမြဲတမ်းတွေ့ပေးတာနော်တို့ဆရာတို့ချင်းရအောင်တစ်ဖက်ကလုံးချင်းနဲ့စိတ်တွေရှိတာကောင်းတယ်ဒါပေမဲ့အဲ့ဒီလုံးချင်းနဲ့စိတ်တွေကနော်ကိုစာနာနေဘဝနဲ့ထပ်တူဖို့လိုတယ်အဲ့ဒီခါကျတော့သူ့အဖေရှိတာပဲဆရာတို့လည်းရှိနေတာတဏ္ဍာရီလုပ်ရင်နော်သူဖြစ်ကျင်တာလည်းဖြစ်အောင်ဆရာတို့ကသူ့ကိုမလုံးပါနဲ့လို့တားမယ်လို့တောင်းမှမရှိဘူးဒါပေမဲ့သူဖြစ်ကျင်တာကိုဘယ်လိုဖြစ်ရင်ကောင်းမလဲနော်ပို့ပြီးဘယ်လိုထိအောင်လုပ်တယ်လဲဆိုတော့အကြံပေးနိုင်တယ်ရှိအောင်အဲ့တော့သူ့မှာစင်ကုန်မှုတွေကတော့ခုနကသူဖြစ်ကျင်တဲ့ဆန္ဒတွေများတော့တခါလေစိတ်မရှိတာတော့တော့အားများလို့ဖြစ်တာကြီးတွေ့ရတာ။ဒီရင်အားလုံးဆန်လဲရမယ်။ content ပေါ်လို့အားလုံးကောင်းကျိုးဆောင်ရမယ်။ choose the shame နောက်ပိုင်းပေါ့လေဂျပန်ကကြတော့သူကိုယ်တိုင်အတွက်ဆိုလို့ရှိရင်တော့ဒီ digital marketing ဆိုတဲ့ဟာကကြတော့ကျွန်တော်ပြောင်းနေရဆိုတော့တော့အတတတည်းအញ្ញမ်းထွက်နေရဆိုတော့အဲ့ဒီဟာအမီလိုက်ဖို့အဲ့ဒီဟာတော့ကျွန်တော်ကတော့သူ့တယောက်တစ်ယောက်ကိုတော့အကြံပေးခြင်းနဲ့နောက်တစ်ခုကအရေးကြီးတာကျွန်တော် personal အမီကတော့ team ပါဆိုတော့တယောက်တစ်လဲဒီတစ်ခုလုံးကြီးကိုဟိုမလုံးနိုင်ဘူးလေအဲ့တော့ကို team ကအရေးကြီးဆုံးပဲလို့တော့ကျွန်တော်တော့အမြင်တယ်အဲ့တော့ဟို teamwork တကယ်ကောင်းကောင်းရှိတယ် team ကိုလည်းတကယ်ယုံကြည်နေတယ် team ကလည်းကိုယ့်ပြင်ပြီးအားကိုးနေရဆိုလို့ရှိရင်တော့ဒီလိုမျိုးအခက်အခဲတွေကလူလည်းကူကူနဲ့ဖြတ်နိုင်မယ်လို့ကျွန်တော်ရှင်းချုပ်ကြည့်ပါရစေဟုတ်လူငယ်လေးတူပါပြင်းအားလုံးဆန်လဲရမယ်အားလုံးကောင်းကျိုးဆောင်ရန်ကျိုးစားဟုတ်ကဲ့ပါဒါတော့ကျွန်တော်ဒီ on doctor application ကိုစတင်တီထောင်ခဲ့သူ B2B management magazine ရဲ့ editor ချုပ်တယောက်ဖြစ်တဲ့ကိုထက်ဆန်လင်းနဲ့ပတ်သက်ပြီးသူ့ရဲ့ဒါဆရာသမားတွေလို့ပေါ်ကိုင်ပတ်တွေကပြောကြားခဲ့တာဖြစ်ပါတယ်တကယ်ကျွန်တော်ဒီဆရာဝန်တယောက်ပြီးတော့ဒီစီးပွားရေးဆိုင်ရာပညာရပ်တွေကိုပို့ချပေးနေတယ်ကျွန်တော်ဒီဆရာတယောက်ပြီးတော့ဒီ editor ချုပ်တယောက်ရဲ့ဘဝကိုပုံမှန်အနီးကပ်မြင်ရဖို့အတွက်ကျွန်တော်တို့ဒါမေးခွန်းအနေနဲ့စတင်လိုက်ပါမယ်ခင်ဗျဟုတ်
ဟုတ်ကဲ့အကိုမင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကဲ့ဆိုတော့အကိုဒီအရှိမဒါပြောထားတဲ့အကိုရဲ့ဒီမိတ်ဆွေတွေပြီးတော့ဒီဆရာသမားတွေရဲ့ပြောကြားထားတဲ့အကိုရဲ့ဘဝပြီးပြည့်စုံမလားကိုအကိုအနေနဲ့ဘာတွေထပ်ဖြစ်ပြီးပြောကြားခြင်းလဲဗျာဟုတ်ကဲ့ဆရာသမားတွေလို့ဖို့ကိုင်မက်တရားကိုပြောသွားကြတာပေါ့နော်ပြောသွားကြတယ်ဒါပေမဲ့တချို့ဟာလေးတွေမှာကျွန်တော်ចောင်းသားဘဝလေးတွေကိုကြံခဲ့တာပေါ့နော်ចောင်းသားဘဝလေးတွေကြတော့ဒါကျွန်တော်တို့မိသားစုနဲ့ကျွန်တော်မိဘတွေနောက်ကျွန်တော်ရဲ့ဒါကျွန်တော်တို့ပဲတည်တဲ့ဟာလေးတွေပေါ့ဥမာဆိုကြပါစို့ကျွန်တော်ကငငယ်ကလေးကငငယ်တုန်းက17နှစ်ကျော်လောက်တည်းကကျွန်တော်တူဒီတော်သားကျွန်တော်မကဟိုညီမလေးတယောက်ရှိရဲသူက17နှစ်ကျော်လောက်မှာကျွန်တော်နဲ့သူနေ17နှစ်ကျော်လောက်กว่าတယ်ဟောတူဒီတီတော်သားအပြင်တောက်လျှောက်နေခဲ့တော့ဘာဖြစ်လဲဆိုတော့ငငယ်တုန်းကပေါ့နော်ခုနလည်းပြောရတယ်မှာဆရာဝန်ဆိုတော့ဆရာဝန်ဖြစ်တာကလည်းရှင်းပါတယ်နော်ငငယ်တော့လုံးဆရာမရှိဘူးတယောက်တည်းတူဒီတော်သားလည်းဖြစ်တော့မိဘတွေကစာပဲကြက်ခိုင်းတာစာပဲကြက်ခိုင်းတော့စာပဲထိုင်ကြက်နေတာပေါ့ထိုင်ကြက်နေရင်နဲ့ထိုင်ကြက်ရင်ကြက်ရင်ထိုင်စာအမြဲကြက်နေတော့လေစူရီရတယ်စာတော်တယ်ပေါ့လေစာတော်တယ်ဒါပေမဲ့ကျွန်တော်တကယ်ဝါလာပါတာအဲ့ချိန်မှာတော့ဝါသနာရပါကျွန်တော်မသိသေးဘူးဆိုတော့6တန်းကျောင်းသားဘွားလုံးမှာကျွန်တော်မှတ်မိသေးတယ်ကျွန်တော်အဖေကကျွန်တော်အဖေကအဲ့ချိန်မှာအာလူကျော်ထုတ်တယ်ကျွန်တော်အဖေကဆရာဦးတင်စံကျော်ပေါ့နော်သူကအာလူကျော်အဲ့ချိန်တော့သူကဝန်ထမ်းပဲရှိသေးတယ်ဒီမှာသူတငယ်ချင်းနေမိတ်ဆွေတွေနဲ့စုပြီးတော့အာလူကျော်ထုတ်တယ်အဲ့အာလူကျော်လေးက DV ဆိုပြီးတော့အာလူကျော်လေးထုတ်တယ်အဲအလူကျော်ထုတ်တော့အိမ်မှာအလူကျော်ရတော့ကျွန်တော်ဘာလုပ်လဲဆိုတော့အလူကျော်ထုတ်လေးတွေအိမ်ကနေကြောင်းသွားရင်ကျွန်တော်ကကျွတ်ကျွတ်လေးနဲ့ထုတ်တော့ပါကျွတ်ကျွတ်လေးမှာဟိုမှာကြံကြောင်းကျွတ်ကျွတ်တထုတ်ဆိုရင်ကျွန်တော်အလူကျော်လေးတွေစီထည့်ရင်တထုတ်ကို85ဒုစံ85ဒုစံတော့တရက်တရက်ကြောင်းသွားရင်ကျွန်တော်ကြံကြောင်းအိတ်4အိတ်ပါညာဘက်မှာ2အိတ်ဘယ်ဘက်မှာ2အိတ်အဲ့တော့အဲ့လိုသွယ်လိုက်တော့အဲ့တော့ကျွန်တော်ကြောင်းသားဘုရားလူပြိုပေါက်ဖြစ်ကြစားပါတော့အဲ့တော့ဘာဖြစ်လဲဆိုတော့စတီးကြိုင်ကင်နေခဲ့အစတီးကြိုင်ကဘယ်နားသွားတာမှမသိတော့အဲ့ဒါနဲ့ဘာလုပ်လဲဆိုတော့စတီးကြိုင်ကိုကျွန်တော်ကပောင်စားမှာလေးပြီးချီတာအဲ့တော့ကြောင်းသွားရင်စတီးကြိုင်လေးလှုပ်စီးလှုပ်စီးနဲ့ဟိုအာလူကျော်လေးတုံးနဲ့ဆိုတော့တည့်ရကျွန်တော်အာလူကျော်ကျောင်းတာ85တုံးနဲ့လေးအိတ်ဆိုတော့စုစုပေါင်းအထုပ်300ပေါ့နော်ဆိုတော့တထုပ်ရောင်းရင်ကျွန်တော်30လောက်မြတ်တယ်အဲ့ဒါအဲ့ခက်က30ဆိုရလဲငါးချက်30တော့တန်မိုးရှိတာအဲ့တော့ဘာဖြစ်လဲဆိုတော့30နဲ့ဆိုတော့3အထုပ်300ဆိုတော့တည့်ရကို3000ပေါ့နော်ဆိုတော့တလားဆိုတော့900ပေါ့ဆိုတော့တလားတသိန်းနီးပါဟိုမြက်တယ်ပေါ့နော်အဲအလီနဲ့ပတ်စံလေးစုဆိုတော့ငငယ်လေးကတော့ဟိုစီးပွားရေးဝါသနာပါခဲ့တယ်ပဲပြောမလားပေါ့နော်ဆိုတော့အဲအလီငငယ်လေးကတော့ကျွန်တော်လုတ်ဖြစ်ခဲ့တာပါစီးပွားရေးနဲ့ပတ်သက်ရင်တော့ဟုတ်ကဲ့ဟုတ်ကဲ့ပါဒါအကိုဘဝရဲ့ဒါဒီဖြည့်ဆော်ပြီးပြောကြားခြင်းနဲ့အကြောင်းတစ်ခုပေါ့နော်ဆရာဟုတ်ကဲ့ပါဟုတ်ပြီးတော့အကိုဒီအကိုတကယ်ကိုအဓိကယူခဲ့တဲ့ဒီစေးပညာရက်ကိုဒါအကိုအဲမေဂျာဖြစ်ဒါယူခဲ့ပေမဲ့လည်းအကိုတကယ်လက်တွေ့ပေါ်မှာကျွန်တော်အကိုစီးပွားရေးဆိုင်ရာစီမံခန့်ခွဲမှုပညာရက်တွေကိုဒါအဲတတဲ့ဝင်လုပ်နေရဆိုတော့အကိုအဲအလီကိုလည်းကျွန်တော်သိချင်ပါတယ်ခင်ဗျာအဲ့ဒါကလည်းကျွန်တော်ပေါ့နော်အကြောင်းသားပေါ့ပြီးသွားတော့ကျွန်တော်ဆေးချောင်းတက်တယ်ဆေးချောင်းတက်တော့ကျွန်တော်အခစ်ကတော့ကျွန်တော်6ဘာသာခစ်ပေါ့နော်6ဘာသာခစ်မှာကျွန်တော်ဂုံတူး5ခုပါတယ်အင်္ဂလိပ်စာ82မှတ်ထင်တယ်ဆိုတော့တနိုင်ငံအမှတ်ပေါင်းစုစုပေါင်းက509မှတ်ရတယ်အဲတော့ကျွန်တော်တို့နှစ်က519မှတ်ကသဟုပမာ10ထင်တယ်ဆိုတော့ကျွန်တော်အဲသဟုပမာမဝင်ဘူးပေါ့နော်အဲတော်တော်စိတ်မကောင်းဖြစ်လိုက်သေးအဲတော့ဟိုတအားဝင်နေတာစားရလေအဲတော့တော်တော်ရတယ်ဆိုတော့အဲမဝင်လိုက်ဘူးအဲ့ဒါနဲ့ကျွန်တော်စေးချောင်းတော့တက်တယ်ပေါ့လေစေးချောင်းတက်တာလည်းဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံမှာလည်းဟိုအမှတ်ကောင်းရင်စေးချောင်းတက်ငယ်တော့ငငယ်ကလေးကလည်းမေးလာတာပေါ့နော်တားကြည့်လိုက်ရင်ဘာလုပ်မလဲတားကြည့်လိုက်ရင်ဆရာဝန်ကြီးလုပ်မယ်ဘာလုပ်လဲမသိဘူးဆရာဝန်ကြီးလုပ်မယ်ဆိုတော့လာသင်ပေးခဲ့တာပေါ့နော်ဆိုတော့အဲ့လိုမျိုးနဲ့ဆရာဝန်ဆက်လုပ်ဖြစ်တယ်ပေါ့လေဆက်လုပ်ဖြစ်တော့အဲ့မစေးချောင်းသားဘွားတွေကလည်းခုနကဟာပြန်ဆက်ရတယ်စေးချောင်းသားဘွားတွေကလည်းကျွန်တော် first year မှာဘာလုပ်လဲဆိုတော့ stage show တွေကန်ထရိုက်လိုက်ဆိုတယ် stage show တွေမှာကျွန်တော်ရေးသန့်နေ VR တွေလိုက်ရောင်းတယ်လိုက်ရောင်းနေစိုင်းနေကန်ထရိုက်လိုက်ဆိုရဲအဲ့တော့စီဝါးကြီးတောင်းကြနေပေါ့လေတောင်းကြနေအဲ့တော့ဟိုအဲ့ဒါလေးကျွန်တော်လုတ်တယ်ရွှေလေးဝယ်စုတယ်အစားကြီးမို့နော်နောက်အယောင်းဝယ်လေးလုတ်တယ်ဆိုတော့ចောင်းသားပွားတယ်အဲ့လိုလုတ်ဖြစ်ခဲ့တာလုတ်ဖြစ်ခဲ့ရင်းနဲ့ကျွန်တော် final part 1မှာအိမ်အောင်ကြအိမ်အောင်ကြတော့ final part 2ဖြေတော့ကျွန်တော်အမျိုးသမီးကကိုဝင်ရှိနေပြီចောင်းပြီးတော့ဘွဲရတဲ့အချိန်မှာကျွန်တော်သမီးလေးနဲ့အဲ့တော့သူများဟိုပေါ့နော်ပညာစုံပြီးမှပညာစုံတာမဟုတ်ကျွန်တော်ပညာမစုံငင်ကလေးကကလေးတယောက်ဖြစ်ဖြစ်နေဆိုတော့ဟိုအဲ့ချိန်မှာစဉ်းစားအမျိုးသမီးကလည်းဆရာဝန်ပဲဆိုတော့စဉ်းစားတာပေါ့နော်ကျောင်းပြီပါဆက်လို့မလဲပေါ့နော်ဆရာဝန်ဘွဲ့ရောက်ရင်ဆရာဝန်ဖြစ်သွားပြီပါဆက်လို့ကျွန်တော်မြန်မာနိုင်ငံမှာဆရာဝန်ဘွဲ့ရပြီးွားရင် MBBS ဆရာပြီးွားရင် MSc ပေါ့အထူးကုဖြစ်ဖို့အတွက်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဆရာဆရာဝန်ဒီအစိုးရဝန်ထမ်းဖြစ်ရအစိုးရဝန်ထမ်းဖြစ်ရတော့အစိုးရဝန်ထမ်းကို2နှစ်3နှစ်လောက်နေမှကျွန်တော်တို့အဲ့ဒါလေ posting ကျွန်တော်နှစ်က posting နေစောင့်ရသေးတယ်3နှစ်လောက်စောင့်ရတယ်ဆိုတော့ကျွန်တော် MBBS ရပြီးွားရင်ကျွန်တော်4နှစ်လောက်စောင့်ရမယ်3နှစ်စောင့်ရမယ်ပြီးအစိုးရလုပ်ဝင်ရမယ်ပြီး MSc ဖြေရမယ်အနည်းဆုံး MSc တက်တာနဲ့ဘာနဲ့ဖြေတာနဲ့ဆိုရင်စောင့်တာနဲ့ဆိုအနည်းဆုံး8နှစ်9နှစ်10နှစ်ကြာကျွန်တော်အဲ့ချိန်မှာစဉ်းစားတာ9နှစ်10နှစ်ကြာအဲ့9နှစ်10နှစ်မှာကျွန်တော်
သမီးကြီးပေါ့နော်အဲ့ချိန်မှာသမီးကြီးကိုဘယ်သူကသမီးကြီးမှာလဲဘယ်သူကပတ်စံရှာပြီးမှာလဲနောက်ကျွန်တော်ကငွေကလေးကကျွန်တော် risk kick ကဖြစ်လာလာတာမဟုတ်ဘူးမိဘမချမ်းသာဘူးအဲ့လိုဆိုတော့ပုံမှန်ပဲပေါ့နော်ပုံမှန်ပဲဆိုတဲ့အခါကျတော့ကျွန်တော်မိသားစုဘယ်သူကသမီးကြီးပြီးမှာလဲဘယ်သူကပတ်စံရှာမှာလဲပေါ့နော်ဆိုတော့ကျွန်တော်တို့ဆုံးဖြတ်တယ်ဆုံးဖြတ်တော့စဉ်းစားတယ်ဆုံးဖြတ်တယ်ဆိုတော့အမျိုးသမီးကတော့ကျွန်တော်အဲ့မှာ microbiology တွေပါသူစက်တက်တယ်သမီးကြီးကိုသူပြုပြောင်းပေးတယ်ကျွန်တော်အလုပ်လုပ်မှဖြစ်မယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ကျောင်းပြီးတကယ်တည်းကဒီစေပညာနဲ့ပတ်သက်ပြီးတော့အသက်မွေးကြောင်မပြုတော့ဘဲနဲ့ကျွန်တော်စီးပွားရေးလောက်ကလည်းကျွန်တော်ရောက်ဖြစ်ခဲ့တာပေါ့နော်အဲ့လိုနဲ့ပဲရောက်ဖြစ်ခဲ့တာပေါ့နော်တခါလေတော့လေလွမ်းမိပါလားဟုတ်ကဲ့ပါဆိုတော့ကျွန်တော်ထပ်ပြီးတော့လေကျွန်တော်ဒါထပ်ပြီးတော့ဒါစိတ်ဝင်စားဖို့ကောင်းနေတာအခုဒီမဖြစ်မနေဘူးဒါအခုယူလိုက်ရတဲ့စေပညာရက်နဲ့ပြီးတော့ဒီတစ်ဖက်ကဝကိုယ့်ရဲ့ဝါသနာဖြစ်တဲ့ဒီစီးပွားရေးစီမံခန့်ခွဲပညာရက်တွေကိုအခုဒီနှစ်ခုရှင်လာတဲ့အခါမှာအခုဒီရွေးချယ်ပြခဲ့တဲ့အခါမှာအခုဒီဒီဘေးပေါက်ဝင်ခြင်းကောဘလို့အခြေအနေရှိခဲ့လဲအခုအဲ့ဒီဟာတွေကိုဘလို့ရင်ဆိုင်ကြောင်ပြတ်ခဲ့ရလဲပေါ့ကျွန်တော်ဘလို့ရွေးချယ်ခဲ့လဲဆိုတော့အဲ့ချိန်မှာတော့လေဟိုဘလို့ခေါ်မလဲကျွန်တော်လူငယ်တွေမှာလည်းဘာရှိလဲဆိုတော့တခါတလေကြရင်ပေါ့နော်လူတိုင်းတော့မဆိုလိုပါဘူးဟိုစေပညာစတတ်တုံးကတော့ကိုလည်းရွေးချယ်စရာမရှိဘူးလေဒီနိုင်ငံမှာကြောင်တက်မယ်ဆိုရင်ဟိုအမှတ်ကောင်းတယ်ဆိုရင်စေချောင်းသွားကြရတယ်ဆိုတော့ဒါပေါ့ traditional way ရရှိပြီးသားဟိုဆိုတဲ့အခါကျကိုလည်းစေချောင်းတက်ခဲ့တာပေါ့နော်ဒါပေမဲ့တစ်ဖက်ကပြန်ကြည့်ရင်ကျွန်တော်လည်းစဉ်းစားမိတယ်ဟိုတော့တခါလေးလေးစာရီပါရေးပြတယ်ကိုဖြစ်ချင်တာနဲ့ဖြစ်လာတာနဲ့ဖြစ်တင်တာကိုက်ရလာပေါ့နော်ဟိုပြဿနာတစ်ခုဖြစ်လာတာပဲဖြစ်ဖြစ်အခြေအနေတစ်ခုပေါ်ပေါက်လာတာပဲဖြစ်ဖြစ်ဒါမျိုးဆိုရင်ကျွန်တော်တို့ကဒီပုံစံတိုင်းပဲဘယ်ကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲမေးရတယ်တကယ်လက်တွေ့လုပ်ငန်းဝင်ကိုသွားကြည့်ရတယ် facts and figures ကိုကြည့်ရတယ်သတင်းအချက်အလက်တွေကိုကြည့်ရတယ်ပြီးတော့မှဒီပြဿနာကိုဒီအခက်ခဲကိုကျွန်တော်တို့ကဘယ်လိုကျော်လွှမ်းမလဲဆိုတာစဉ်းစားရဆုံးဖြတ်ရတယ်လိုအပ်တဲ့စီမံခန့်ခွဲမှုတွေပြုလုပ်ရဆိုပြန်ပြောကြည့်ရင်တော့ပြန်တွေးကြည့်ရင်တော့ကျွန်တော်6နှစ်လောက်တက်ရတဲ့ကာလမှာပေါ့နော်ဟိုစေပညာနဲ့တော့ပူနွယ်ခဲ့တယ်ဒါပေမဲ့လည်းတစ်ဖက်ကယူတတ်ရင်တော့ဟိုပညာတခုပါပဲအဲ့လိုတော့ခံစားရပါတယ်ဟုတ်ကဲ့ပါကိုအဲပြီးတော့ကိုဒီအခုဘဝမှာလေအခုစပြီးတော့မှဒါရွေးချယ်ဖြစ်ခဲ့တဲ့ဒီစေဘာသာရဲ့နေရာမှာကျွန်တော်တကယ်ကိုအခုဝါသနာပါခဲ့တဲ့ဒီစီးပွားရေးမန်နေဂျမန့်နဲ့ဆိုင်တဲ့ဒီမေဂျာတခုခုများယူခဲ့မယ်ဆိုရင်အခုဘလို့အခုဘဝဘလောက်ထိအချိုးအကွေ့တွေပြောင်းလဲသွားမယ်လို့အခုတခါတလေတွေးမိလဲဗျအဲ့မှာကျွန်တော်ဘာဖြစ်လာလဲဆိုတော့အဲ့မှာဆရာောင်ဘွဲရောက်ပါဘွန်းဘွဲရောက်စီးပွားရေးလုပ်ငန်းတွေရောက်လာတော့ရောင်းတောင်းပေါင်းတောင်းနေကိုကစီးပွားရေးတော့ဟိုစမ်းစီရပဲပြောမလားပေါ့နော်ဆိုအယောင်းဝယ်ရတော့တက်တယ်ရောင်းတက်တယ်ဝယ်တက်တယ်ပေါ့လေဈေးရောင်းတက်တယ်ဈေးဝယ်တက်တယ်အငငယ်ကလည်းအယောင်းဝယ်ဝန်းလာပါခဲ့ဒါပေမဲ့ပြဿနာဘာသွားတွေ့ရလဲဆိုတော့စီမံခန့်ခွဲမှုပညာကိုမတတ်ဘူးမားကတ်တင်းဆိုတာလည်းဘာမှမသိဘူးကိုကလှုပ်တာလှုပ်နေဈေးတာရောင်းနေမားကတ်တင်းမှလည်းမသိဘူးဆေးစ်မှလည်းမသိဘူးဆေးစ်ကဘာမှမသိမားကတ်တင်းကဘာမှမသိတော့ပထမဆုံးလှုပ်ရတဲ့ပြဿနာအခက်ကြီးကဘာဖြစ်ရလဲဆိုတော့ကျွန်တော်အဲ့တင်တန်းနေလိုက်တာဟိုတခါလေးကြီး online မှာလည်းတခါလူကြီးပြောကြတယ်ပေါ့နော်စီမံခန့်ခွဲမှုပညာရက်တွေကိုလေ့လာပြီးတော့လေ့လာပြီးတော့ဒါတွေကိုအသုံးချပြီးတော့တတိဖြစ်သွားတဲ့သူတွေဘယ်မနှယောက်ရှိလဲပေါ့နော်အဲပြောရတော့ခဲ့တယ်ညောလက်တွေ့အရေးကြီးလားလက်တွေ့အရေးကြီးဒါပေမဲ့စီမံခန့်ခွဲမှုပညာကလည်းစီးပွားရေးပညာလည်းအရေးတော်ကြီးတယ်ဟို theory ဆိုတော့လည်းတကယ်လက်တွေ့ကိုပြန်ပြီးတော့စမ်းသစ်ပြီးတော့စမ်းစစ်ပြီးတော့မှဟိုဖော်ထုတ်ထားတဲ့ formula ပဲဖြစ်နေတော့အဲ့တော့ကျွန်တော်ဘာဖြစ်လာလဲဆိုတော့ဆေးချောင်းပြီးတဲ့ဟောက်ပြန်ဆက်ရတယ်ပြီးတော့လုပ်ငန်းဝင်ဝင်တဲ့ခါကျတော့ကျွန်တော်ဘာလိုက်လိုက်လို့ရလဲဆိုတော့ seminar စီ forum စီလိုက်တက်ရတယ်လိုက်တက်ရင်းနဲ့နားထောင်ရင်းနဲ့ဆရာကြီးဒေါက်တာအောင်နှုတ်သက်နဲ့ယဉ်နီးလာတယ်။နောက်ကျွန်တော်အဖေကလည်းအဲ့ချိန်မှာစီးပွားရေးနဲ့ပတ်သက်ပြီးဟောပြောတဲ့ပို့ချတဲ့ဆရာဖြစ်နေတော့သူ့တင်တဲ့နေကျွန်တော်လိုက်တက်တယ်။လိုက်တက်ပြီးတော့မှတက်ရင်းတက်ရင်းနဲ့မှကျွန်တော်စီးပွားရေးလုပ်ငန်းလေးတစ်ခုစလုပ်ဖို့စူးစမ်းကြည့်ရပါဘူး။အဲ့တော့ငုနာမေးအဲ့လိုသွားရင်းနဲ့ဘာဖြစ်လဲဆိုတော့ကျွန်တော် 2010 မှာရန်ကုန်စီးပွားရေးတက်ကူကနေဟိုစီးပွားရေးမဟာဘွဲ့ယူတက်ခဲ့တယ်ပေါ့နော်။2012မှာရတာ။ဆိုတော့အဲ့ချိန်မှာတော့နည်းနည်းလေးနားလေပေါ့။အဲ့တော့ကျွန်တော်ပြန်ပြောရင်ဆေးချောင်းမတက်ဖဲနဲ့စီးပွားရေးချောင်းတက်ခဲ့ရင်လေဘာဖြစ်လာမလဲဆိုတော့ဟိုနည်းနည်းတော့ပူစောရမှာပေါ့။စီးပွားရေးလောက်ကလည်းပူစောရမှာ။ဒါပေမဲ့တစ်ဖက်ကလည်းဟိုယူတတ်ရင်တော့ပညာပါပဲပေါ့နော်။ယူတတ်ရင်တော့ပညာပဲ။သို့တော့ကျွန်တော်အဲ့ဒါကိုအခဲမကြေတဲ့အတွက်ဘာဖြစ်လဲဆိုတော့စီးပွားရေးတက်ကတူကျွန်တော်ရအောင်တက်ခဲ့တယ်။ရအောင်တက်တယ်။ MBA သွားဖြည့်တယ်။ MBA ဝင်ခွင့်သွားဖြည့်တယ်။ရတယ်။2012မှာကျွန်တော် MBA ဘွဲ့ရခဲ့။ဆိုတော့နောက်ဆုံးတော့လေဟိုဘာပဲပြောတော့ဆရာဝန် MBA တော့ဖြစ်သွားတယ်ပေါ့လေ။သို့တော့ဟိုစီဝိုင်းတက်ကတူလာတက်ခွင့်ရခဲ့ရင်ဟောပို့ပြီးတော့မြန်တာပေါ့ဒါတစ်ချက်ပေါ့နောက်တစ်ချက်ကကျွန်တော်အရန်တက်ချင်တဲ့ပညာရှိတယ်ကွန်ပျူတာကျွန်တော်လှုပ်လှုပ်ရင်းနဲ့ဘာသွားတွေ့လဲဆိုတော့ကျွန်တော်အလုပ်လုပ်တယ်လှုပ်ရင်းလှုပ်ရင်းနဲ့နောက်ပိုင်းကျတော့ social media တွေလည်းပေါ်လာတယ် IT တွေပြောင်းလဲလာတယ်အခုဆို IR 4.0 တွေပါဖြစ်လာပြီဆိုတော့ revolution တွေအများကြီးပြောင်းသွားပြီဆိုတော့ဤပညာအရန်အရေးပါလာဆိုတော့ကျွန်တော်လက်ရှိကောလုပ်ငန်းဝင်မှာပေါ့တွေ့နေရပါလဲဆိုတော့ဤပညာကို apply လုပ်မှရမယ်ဆိုတဲ့အချိန်မှာတခါတလေကြာရင်ကျွန်တော်ဘာလွမ်းလဲဆိုတော့ဟိုဘာလှုပ်ချင်လဲဆိုတော့စေချောင်းတက်ရမယ့်အချိန်မှာကွန်ပျူတာတက်ကူတူလာတက်ခဲ့ရရင်တော့ကျွန်တော်အဲ့တော့ဖြစ်ချင်တာကြတာအများကြီးနေကွန်ပျူတာတက်ကူလည်းတက်ချင်နေစီးပွားရေးတက်ကူလည်းတက်ချင်နေဆရာဝန်လည်းဖြစ်ချင်နေဆိုတော့
အနည်းအောင်ဆိုတခုတော့ရွေးရတော့မှာပေါ့လေဆိုတော့နောက်ဆုံးတော့စီပွားရေးတက်ကူဟိုကိုဆရာဝန်ဘွဲ့အပြီးမှာတက်ဖြစ်ခဲ့တယ်ပေါ့အဲ့လိုပဲပြောရတော့မှာပေါ့ဟုတ်ကဲ့ပါအဲပြီးတော့ကိုဒီအကိုကဒီတစ်ဖက်မှာလဲဒါ B2B management magazine ရဲ့ editor ချုပ်တယောက်ဖြစ်တဲ့ခါကျတော့အကိုအဲ့ဒီဒီ magazine ကိုစတင်တီထောင်တဲ့ခါမှာအကိုနေနဲ့ဘလို့အခက်ခဲတွေအဲကြုံတွေ့ခဲ့ရလဲကိုပြီးတော့ဒီတီထောင်ရတဲ့ရွယ်ချက်ကောင်ဘာတွေပါခဲ့လဲဗျာအဲ့တော့ခုနကျွန်တော် MBA ဘွဲတက်တယ်ပေါ့နော်တက်တော့အဲ့ရလေးဆိုတော့ life ဟိုပေါ့နော်ဒီ career path လေးဖြစ်သွားတော့အဲ့တော့ sales ပြီးတယ်ဟိုစေချောင်းပြီးတယ်စေချောင်းပြီးတဲ့အချိန်မှာကျွန်တော် 2008 မှာစေချောင်းပြီးတယ်2008မှာစေချောင်းပြီးတော့အဲ့လိုပေါ့အတိမိတ်ဆွေအလုပ်လေးတွေဝင်လုပ်ကြည့်တယ်ဆိုတော့အဖေအလုပ်မှလည်းဝင်လုပ်ကြည့်တယ်ပထမဆုံးကျွန်တော်ကိုပိုင်းလုပ်ငန်းစလုပ်ဖို့ကြိုးစားခဲ့တာကအင်ချမ်းမြေအင်ချမ်းမြေဆိုတော့လူတွေပြောရင်တော့အင်ချမ်းမြေအေဂျင်စီပေါ့လေဒါပေမဲ့ကျွန်တော်เนี่ยအဆင်မပြေဘူးလုပ်ကြည့်တာလုပ်ကြည့်တာအဆင်မပြေဘူးဆိုတော့ကျွန်တော်ငါးမှုတွေတစ်ချက်တည်းလာပြောရင်ကျွန်တော်စိတ်တွေရှုပ်လာအောင်အားဒါကျွန်မတစ်ချက်ပါတယ်ကျွန်မငါးမှုပါတယ်သုံးမှတ်ပါတယ်အနှစ်ဘာဘာပြောနေမှမသိတော့စိတ်တွေညက်လာအကူဟန်လာပါနဲ့မကိုက်သေးဘူးနဲ့တူတယ်ဗောလေအဲ့ဒါနဲ့ကျွန်တော်၈လတစ်နှစ်လောက်လုပ်ပြီးတော့စီးပွားရေးတက္ကသိုလ်သွားတက်တယ်အဲ့မှာလုံးရင်းတော့ကျွန်တော်ဒုတိယလုံမြောက်လုပ်ဖြစ်တဲ့အလုပ်ကအာမခံအာမြန်မာအာမခံမှာတင်နှန်းသွားတက်တယ်မြန်မာအာမခံအေဂျင့်ဖြစ်လာတယ်နှစ်နှစ်အတွင်းမှာမြန်မာနိုင်ငံရဲ့အယောင်အားအကောင်းဆုံးအေဂျင့် top 20 list ထဲမှာကျွန်တော်ပါလာအာမခံမဆိုးဘူးကိုယ်နဲ့ကိုက်တယ်ဗောလုံးရင်းနဲ့လက်ရှိလည်းလုံနေပါတယ်အာမခံဒါပေမဲ့လုံးရင်းနဲ့ကျွန်တော်ပါဆိုစီးပွားရေးတက္ကသိုလ်စတက်တဲ့အချိန်မှာကျွန်တော်ဘာဖြစ်သွားလဲဆိုတော့အဲစီးပွားရေးပညာကိုဖြန့်မြှောက်ဝေပေးတဲ့ business education ကိုတအားလုပ်ချင်လား business education media တအားလုပ်ချင်လားအဲ့ဒါနဲ့ကျွန်တော် 2012 မှာကျွန်တော်စလုပ်တယ် B2B magazine ကို 2012 September မှာကျွန်တော်စထောင်တယ်ဆရာကြီးဒေါက်တာအောင်ထွန်းသက်ကိုအဲ့မတိုင်ခင်မှာကျွန်တော်ရဲ့ဆရာဆိုလဲဟုတ်တယ်ကျွန်တော်ရဲ့ဘောနော်အဖေလိုမိဘလိုဆိုလဲဆရာသမားဆိုလဲဟုတ်တယ်ဆရာကြီးဒေါက်တာအောင်ထွန်းသက်ကိုကျွန်တော်သွားအကူအညီတောင်းတယ်ကျွန်တော်အဖေဆရာဦးတင်ဆန်းရဲ့အကူအညီချားသောဆရာဆရာမတွေကိုကျွန်တော်အကူအညီတောင်းပြီးတော့advisory group ဆိုပြီးဖွဲ့ပြီးတော့စီးပွားရေး magazine ဆောက်အဲ့မှာပြဿနာအစားတွေ့တာဗာလဲဆိုတော့ကျွန်တော် magazine မှာနားမမလဲတာဟို2012မှာယူကြောင်မူကြောင်နဲ့ media လောကတွေရောက်လာဥတီဥလဲနဲ့ဘာလည်းမသိဘူး magazine လည်းမထုတ်တော့ဘူးဒမ်မီလည်းမစွဲတော့ဘူး form လည်းမတွဲတော့ဘူးဘာမှမသိတာ magazine နဲ့ပတ်သက်အဲ့တော့ဘာဖြစ်လဲဒါပေမဲ့တအားထုတ်ခြင်းတယ်သို့တော့ကျွန်တော်ဘောနော်ဘယ်အရာမှအဲ့မှာကျွန်တော်တခုပြောစရာကြီးလူငယ်တော့ဘယ်အရာမှအလဟသက်မဖြစ်တော့ကျွန်တော်ငယ်ကဂျာနယ်တအားဖတ်တယ်magazine တားဖတ်တယ်ဒါပေမဲ့ journal magazine ဖတ်တဲ့အခါမှာကျွန်တော်ဘာသိလဲဆိုတော့အဲ့မှာ content ရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကျွန်တော်နားလဲ content တိုင်းမှာ journal တိုင်းမှာ media တိုင်းမှာသူ့ရဲ့သက်ဆိုင်ရာရတလေးရှိတယ်အဲ့တော့ကိုက magazine ထုတ်တဲ့ဆိုမှ B2B magazine ကနေဘာရတပေးမလဲဆိုတော့အဲ့ဒီရတကိုကျွန်တော်ဆွဲတက်တယ်ဒါပေမဲ့ကျွန်တော်စာမေးတက်ဘူးအဲ့ချိန်မှာဟိုလောက်ပိုင်းတော့ရေးလာတာပေါ့နော် magazine မစီစဉ်တက်ဘူးစာမှုမစုတက်ဘူး editing ကျွန်တော်မလုပ်တက်ဘူးဒါပေမဲ့ကျွန်တော် magazine ထုတ်တယ်အဲ့တော့ magazineရတောက်ကျွန်တော်တည်တယ်အဲ့မှာအကြီးမားဆုံးအခက်အခဲနံပါတ်1ချက်ကမဂဇင်းထုတ်တဲ့အချိန်မှာနောက်တစ်ချက်ကဘာဖြစ်လဲဆိုတော့ကျွန်တော်အဲ့အချိန်မှာစီးပွားရေးလောကရဲ့စဝင်တဲ့အချိန်မှာ2012ပေါ့နော်2012ဖြစ်တဲ့အတွက်ကျွန်တော်အသက်ကအဲ့အချိန်မှာ25 26နဲ့ startup လေးတခုစတဲ့အချိန်မှာအဲ့ဝင်ကျင်လောက်မှာစတဲ့အချိန်မှာ25လောက်ရှိမှာပေါ့နော်25ဝင်ကျင်လောက်ရှိရဆိုတဲ့အချိန်မှာတော်တော်လေးဒုက္ခရောက်တယ်ဘလို့ခေါ်မလဲလူငယ်ဖြစ်နေခလေးဖြစ်နေခြားတိတ်ပေါ့လေခြားတိတ်ဘာတိလို့လဲအဲ့တော့ magazine ထုတ်တာအစ fountain နားအစစာပေစီစီရအစအများကြီးခက်ခဲရှိတယ်ဆိုတော့အဲ့အချိန်မှာပါလို့အသက်အရွယ်နဲ့အတွေ့အကြုံပါအဲ့အချိန်မှာကျွန်တော်အရန်ဟိုပေါ့လူချင်းလာတာရှိတယ်အဲ့လူချင်းလာပါဆိုတော့နံပါတ်1အတွေ့အကြုံပါနံပါတ်2ကရင့်ကျက်မှုအဲ့နှစ်ခုကကျွန်တော်တို့အခက်ခဲအကြီးမားဆုံးပဲအဲ့အချိန်မှာဆိုတော့ကိုယ်လူငယ်လည်းလူငယ်ပေါ့နော်စိတ်ကလည်းမြန်တယ်ဆိုတော့ဘုံတိုင်းသူချက်ချင်းလှုပ်လိုက်ခြင်းဒါပေမဲ့နောက်ပိုင်းတော့ပို့ပြီးတော့ရင်ကျက်လာတဲ့ခါမှာအဲ့ဒါလေးကတော်တော်လေးအဆင်ပြေပါဆိုတော့ကျွန်တော်အခက်ခဲကြီးတာအဲ့ဒါရောအများကြီးကြုံခဲ့ရပါဟုတ်ကဲ့ပါကောပြီးတော့ကိုဒီအကွက်လည်းဒီတစ်ဖက်မှာဒီ online ပေါ့နော်ဒါ mobile phone ကနေတဆင်အကိုဒီကျန်းမာရေးဝန်ဆောင်မှုတွေပြီးတဲ့ဒီ online ဒီ doctor application ကိုလည်းဒါတည်ထောင်ခဲ့ရဆိုတော့အကိုအဲ့ဒီ app နဲ့ပတ်သက်လို့အကိုအနေနဲ့ကျင့်တဲ့အားရမှု share လာလက်ရှိရှင်တွေရောဘယ်လောက်ထိအဲ့ဒီ app ကအကိုအတွက်ဟိုဟာဖြစ်နေလဲကောဟုတ်အဲ့လိုအကွက်က magazine ထုတ်ရင်းနဲ့ magazine လေးအရှင်ရလာနှစ်နှစ်လောက်လည်းနေရောတနည်းနည်းနည်းအတွင်းမှာပဲတော်တော်လေးအရင်မှနေရာရလာရလာရင်လည်းလက်ရှိအနေထားမှာပေါ့နော်မြန်မာနိုင်ငံရဲ့စီးပွားရေးစာဖတ်ပရိသတ်ပေါ့စာဖတ်ပရိသတ်ရဲ့80ရာခိုင်နှုန်းသောစာဖတ်ပရိသတ်ကိုရလာတယ်ပေါ့ရလာတဲ့အချိန်မှာကျွန်တော်ဘာလို့သတိရလဲဆိုတော့ခုနပြောလို့သတိရမိပါတယ်ဆိုတော့စေးချောင်းတော့တားပေါ့ဒါတခါလေကြောက်လည်းခတ်တယ်ပြောနော်ကျွန်တော်ဒီဘာပဲပြောလို့ဆရာဝန်ဘဝနဲ့စေးုံမှာလုံနေတဲ့အချိန်မှာဟာစေးုံမှာဆရာဝန်ပေါက်စားပွားရလို့တဲ့အချိန်မှာဟုတ်မဟုတ်နော်လူနာတွေကအကုန်ရောက်လာပြီဆိုတာနဲ့ဒါကြီးကြီးငယ်ငယ်ဟာဆရာပေါ့စီးပွားရေးလောကတွေရောက်လဲခုံလဲဆင်းလိုက်ကောချက်ချင်းကိုတပည့်ဖြစ်သွားဟိုလူကဟိုကပြောလိုက်ဒီလူကဒီကပြောလက်ညှိုးထိုးပြီးခိုင်းဟာတော်တော်ဒုက္ခရောက်တခါကျရင်မျက်ရည်ပါတော်တော်တော့ကြာ
อ๋อไอ้ลูกမျိုးเนี่ยเฉิงนี่เหมียวๆตัวဖြတ်ตั้นล่ะแล้วだแม้วิดีโอแมกกาซีนไอ้เฉิงมาအရှင်လေးရလာပြီသူ့ဘာသူလဲ stable ဖြစ်နေပြီဆိုတော့ဒါသူ့ဘာသူလဲတွားနေကြပြီဝန်ထမ်းအရာလဲတော်တော်လေးများလာတဲ့အချိန်မှာအဲ့စေးပညာကိုပြန်သတိရပေါ့ရွာတဲ့အချိန်မှာအဲ့အချိန်မှာဘာဖြစ်လဲကျွန်တော်မန္တလေးတွားတာမန္တလေးတွားရင်းနဲ့အဲ့မှာဘာတွားဖြစ်လဲဆိုတော့မန္တလေးမှာရေချိုးကန်လေးမှာချော်ထားလေအဲ့နေနေနဲ့ဘာဖြစ်လဲဆိုတော့ညလေးရောက်ကောညတကောင်လေးရောက်ကောရင်ဘက်ကအောင်းဆိုစူးကနေစူးကနေနော်ကျွန်တော်စေတမ်းပြီးစေချောင်းပြီးကြာ practice ဆက်မလုပ်တာဖြစ်တဲ့အတွက်ဘာဖြစ်မလဲကျွန်တော်မသိဘူးရင်ဘက်နာတယ်အောက်နန်ယူတဲ့စူးတူးစူးတူးနေအဲ့ဒါကျွန်တော်တငယ်ချင်းတွေဖုန်းဆက်မိဖို့ကြိုးစားဖုန်းမကင်အိတ်နေတာကိုမဲကင်မယ်အဲ့တော့ကျွန်တော်ဘာလုပ်မှန်းမသိဘူးစိတ်ကြရဘူးနန်ယူများကြိုးဝါလာပေါ့လေအဲ့လည်းဘာလုပ်လဲဆိုတော့ online ကနေမိဖို့ကြိုးစားရင်းနဲ့ဘာသွားတွေ့လဲဆိုတော့ mobile app တွေတခုသွားတွေ့အဲ့ mobile app ကအိန္ဒိယရေးတာဆီယောင်ကြီးက free ဖြစ်ပေးတယ်ဆိုတော့ကြည့်ကြည့်တယ်ဒေါင်းကြည့်တယ်မေးကြည့်တယ်ချက်ချင်းဖြစ်ပေးအနေရောဘလူးဖြစ်နိုင်တယ်ဘလူးဖြစ်နိုင်တယ်ပေါ့နော်သူဖြေးပြီးအတော်တော်အဆင်ပြေတာဗျညာကြီးတကောင်လို့ပေါ့နော်ဆရာဝန်မရှိတဲ့အချိန်မှာအဲ့တော့ကျွန်တော်ပြန်သုံးတက်တယ်နော်ကိုယ့်ရဲ့ဟိုပေါ့နော်ဟိုဒီ analysis ပြန်လုပ်ကြည့်လိုက်တော့မြန်မာနိုင်ငံမှာလူ 9,500 မှာဆရာဝန်တယောက်ပဲရှိတယ်အဲ့ဒါပြဿနာရှိတယ်အဲ့တော့ဘာဖြစ်လဲဆိုတော့ဆရာဝန်တွေလူနည်းစုဖြစ်နေတဲ့အတွက်ပြည်သူအများစုကဆရာဝန်လူနည်းစုကိုမှီတူမူတည်နေရမှီကိုနေရနောက်တစ်ချက်အဲ့လူ 9,500 မှာဆရာဝန်တယောက်ဆိုတာကကျွန်တော်တို့လူဆရာဝန်ဆက်မလုပ်တဲ့ဆရာဝန်တွေကိုထည့်တွက်ထားသေးတယ်။အဲ့တော့အချို့နယ်တွေမှာကျွန်တော်တို့ကျောင်းသားဘဝကမိုဘိုင်းကလင်းနစ်တွေသွားတဲ့အချိန်မှာအချို့နယ်တွေရောက်တဲ့ဆိုတဲ့အချိန်မှာအဖိုးကြီးတွေအဖွားကြီးတွေအန်တီကြီးတွေပြူပြဲပြီးကျွန်တော်တို့လာကြည့်တာအဲ့လိုကိုယ်လာကြည့်တာ။ဘာလို့ဆိုတော့သူတို့ဘဝမှာဆရာဝန်ဆိုတာမမြင်ဘူး။ဆိုတော့နယ်တွေမှာဆရာဝန်မရှိတဲ့ဟာတွေအများကြီးပဲရှိရင်ဒေတာတွေအများကြီးရှိရင်အဲ့ဒီဒေတာတွေမှာကျွန်တော်လိုမျိုးအခက်အခဲတွေရှိဖို့ရှိမှာ။နောက်တစ်ချက်မြန်မာနိုင်ငံမှာဟိုကျွန်တော်လူကြီးကျောက်ကမိတ်ဆွေဟာဆရာဝန်ဆိုတာနဲ့နည်းနည်းလေးရင်းနှီးသွားရောဟာဆရာကျွန်တော်လက်လေးကဘာဖြစ်နေလို့ဆိုစားသူတို့စီမှာယောဂတခုမို့တခုရှိတယ်အဲ့တော့အဲ့ဒါကိုမေးခွင့်ရရင်ကောင်းမယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော် online ကနေကျွန်တော်ဖြေဖို့ကြိုးစားတယ်အဲ့မှာကျွန်တော်အမျိုးသမီးကဖြေပေးတယ်ဖြေပေးနေလုံရင်းနဲ့တအားလေးဖြေလာအောင်အဲ့ဒါဆိုရင် business model တခုလုပ်မယ်ဆို on order app ကိုလုပ်ခဲ့တာဆိုတော့အဲ့လိုလုံရင်းနဲ့လက်ရှိမှာတော့ခြုံပြီးပြောရရင်လက်ရှိမှာစုစုပေါင်းမေးတဲ့သူကတစ်ရက်ကိုလူ2000ကျော်လောက်မေးတယ် mobile app သုံးတဲ့သူကလူ3000ကျော်တယ်အကုန်လုံးကိုကျွန်တော်လက်ရှိမှာ free ဖြည့်ပေးနေတယ်ဆိုတော့တစ်ဖက်ကလည်းဘာဖြစ်လဲဆိုတော့အဲ့လို free ဖြည့်ပေးနေတဲ့အတွက်ကျွန်တော်စီမှာကြော်ညာထဲတဲ့သူတွေရှိလာတယ်เนาะကြော်ညာတွေကိုလည်းကျွန်တော်တို့အသေးစားစီစစ်ပြီးမှကျွန်တော်လက်ခံတယ်ဩကျွန်တော်တို့ပေါ့เนาะတကယ်ဟိုမြန်မာနိုင်ငံမှာ FTLize ရှိပြီးသားတကယ်လည်း ethical ရှိတဲ့ business တွေเนาะစီဝါထုတ်လုပ်ဝင် license တွေအစား CY license တွေအကုန်လုံးစီစစ်ပြီးမှကျွန်တော်လက်ခံတယ်ဆိုတော့နောက်ပိုင်းမှာအဲ့လိုလေးနဲ့ on doctor ဆိုပြီးကျွန်တော်တို့ကဖြစ်လာခဲ့တာပေါ့ဟုတ်ကဲ့ပါကိုအဲပြီးတော့ကိုဒီအကိုကဒီမြန်မာနိုင်ငံပေါ့နော်ဒါမြန်မာလူငယ်စုံတီထွင်လုပ်ငန်းရှင်များအသင်းမှလည်းပါဝင်ဆောင်ရွက်နေတယ်ကျွန်တော်သိရတယ်ဆိုတော့အကိုဒီလိုအကိုတို့လိုမျိုးပေါ့ကိုဒီလိုမျိုးဒါအဲဒီစ조사နေတဲ့လူငယ်တွေအတွက်ကကြတော့အကိုတို့အတွေ့အကြုံနဲ့ရင်းပြီးတော့ဆိုရင်အကိုအဓိကကဒီ idea လာဒါမှမဟုတ်အစိုးရရဲ့ကုညီပန့်ပိုးမှုလာဒါမှမဟုတ်စီးပွားရေးလာကိုဘယ်ဟာကသတို့အတွက်အဓိကဖြစ်နေမလဲကိုဟုတ်စုံတီထွင်လို့ပြောရင်ပေါ့နော်လက်ရှိမှာကျွန်တော်ဒီမြန်မာနိုင်ငံလူငယ်စုံတီထွင်လုပ်ငန်းရှင်များအသင်းမှစီမံခန့်ခွဲမှုကော်မတီဝင်ပေါ့နော်ဆိုတော့ဟို joint auditor ပေါ့အဖြစ်ကျွန်တော်တာဝန်ယူနေ volunteer ပေါ့စီခန့်မှာပါတဲ့အခါမှာကျွန်တော်တို့မြန်မာနိုင်ငံမှာပေါ့မြန်မာနိုင်ငံမှာမဟုတ်ပါဘူးနော်စုံဦးတီထွင်ဆိုတဲ့ဟာမှာဂေဟာစနစ်ရှိတာပေါ့နော်စုံဦးတီထွင်မှာဂေဟာစနစ်တခုရှိတယ် ecosystem မှာပါတာတွေတော့အများကြီးပဲ financing ကလည်းအရေးကြီးလားဆိုတော့အရေးကြီးတယ် idea generation ကလည်းအရေးကြီးတယ်စီမံခန့်ခွဲမှုကလည်းအရေးကြီးတယ် human resource ကလည်းအရေးကြီးတယ်ဆိုတော့အရေးကြီးတဲ့ကဏ္ဍတွေတော့အများကြီးပဲဒါပေမဲ့အားလုံးကိုခြုံပြောရင်နံပါတ်1ကစုံဦးတီထွင်လုပ်ငန်းတခုဖြစ်လာဖို့အတွက်အရင်ဆုံးရှိဖို့လိုတာတတိပတ်စံနောက်မှာတတိရင်ရှိဖို့လိုတော့အဲ့မဲ့တတိဆိုတဲ့နေရာမှာလဲကျွန်တော်တို့က risk ယူတာပေါ့လေစုံတီထွင်ဆိုတဲ့စကလုံးကလဲ၃လုံးပဲပါလားစွန်စားတာရယ်ဦးစီးတာရယ်တီထွင်တာရယ်၃ခုပဲပါလားစွန်စားရမယ်လုပ်ငန်းကိုဦးစီးနိုင်ရမယ် management လုပ်နိုင်ရမယ်တီထွင်နိုင်ရမယ်ဆိုတော့နံပါတ်၁ idea ဒါအရေးကြီးဒါတစ်ချက်အဲ့တော့ idea ရှိပြီးွားရင်ဘာဖြစ်လဲဆိုတော့ financing financing ကလဲတချို့ကလဲပြောကြရပေါ့နော် idea အရေးကြီးရယ် idea သာကောင်းရင်းနှီးမြှုပ်နှံမဲ့သူတွေကသူ့ဘာသူပေါ့နော်ရောက်လာလိမ့်မယ်ဆိုတော့အာမှန်တင်းတလောက်တော့မှန်တယ်အရန်တော့မမှန်ဘူးလက်ရှိမြန်မာနိုင်ငံအနေထားနဲ့ဆိုကျွန်တော်မြင်ရဆိုအရန်ကြီးမမှန်ဘူးဘာဖြစ်လို့လဲဆိုတော့ financing မှာဥပမာဆိုကြပါမြန်မာနိုင်ငံက startup တခုကိုယ်ပိုင်လုပ်ငန်းလုပ်တဲ့လူငယ်တယောက်ကိုယ်ပိုင်လုပ်ငန်းလုပ်ပြီဆိုရင်သူ့ရဲ့လုပ်ငန်းကိုစတဲ့ investment တွေပုံမှန်အားဖြင့်3,500ထက်မပိုလုပ်ငန်းတစ်ခုစလုပ်ပြီဆိုတော့3,500ထက်ပို့ပြီးတော့စတဲ့ invest လုပ်တဲ့ကိုပိုင်လုပ်ငန်းလူငယ်ပေါ့နော်စရင်လူကြီးရယ်စရင်တော့မကြီးမှာပေါ့ဒါပေမဲ့လူငယ်လေးရယ်စရင်3,500ထက်မပို့သေးကြဘူး invest လုပ်တဲ့သူကလည်း3,200 300ထက်ပို့ပြီးတော့ invest seed funding မှာ
စပြီးမျိုးစေ့ချတဲ့အချိန်မှာ3500တည်းမဟုတ်ဘူးအဲ့တော့ကျွန်တော်ရှင်းကြည့်ရအောင်ပေါ့နော်အဲ့တော့မြန်မာနိုင်ငံက startup တခုက3500စနစ်စာကျွန်တော် startup နဲ့ပတ်သက် Israel ကိုကျွန်တော်တအားအားကြ Israel ကိုကျွန်တော်နှစ်နှစ်လောက်ကျွန်တော်စာလဲတွားပြီးတော့သင်ယူတယ်နောက်သင်တန်းလေးလည်းတွားတက်တယ်မြန်မာနိုင်ငံမှာ3500နဲ့ startup စတဲ့အချိန်မှာ Israel လိုနေရာမျိုးမှာ startup တခုလုတ်ပြီဆိုရင်အဲ့ startup တခုကဖြန်းမြအားဖြင့်ဒေါ်လာ 1.5 million လောက်နဲ့စာဒေါ်လာဘော1500နဲ့မတွက်တော့အဲ့ချိန်က1000နဲ့ပဲတွက်အောင်ဆိုတော့3000ဝန်းနဲ့စာစဉ်းစားကြည့်3500တန်း startup နဲ့3000ဝန်းနဲ့ရှိရဲ့ startup နဲ့စတဲ့ဆိုတဲ့အချိန်မှာကျွန်တော်တို့အဲ့ startup ကိုကျွန်တော်ဘယ်လိုသွားဖိုင်မလဲနောက်ဆုံးကျွန်တော်က idea ဆိုရင်မြန်မာနိုင်ငံမှာ idea တခုကိုခြားပြလိုက်ရင်တော့မှ IP မရှိတာ intellectual property ကို right နဲ့ cover ပြီးတာမရှိတာကျွန်တော်အဲ့လူငယ်ကဘာဖြစ်လာလဲကို idea မပြောရဲဘူးဒါပေမဲ့ကျွန်တော်တို့လည်းအားပေးရလူငယ်တို့ idea တွေထုတ်ပြော idea တွေသူတို့များများပြောရင်ဘာဖြစ်လဲသူများရဲ့စီက idea တွေလက်ထပ်ရလာလိမ့်မယ်ဒါမျိုးဆိုသို့တော်လဲဘယ်ပြောရဲမလဲမြန်မာနိုင်ငံမှာ IP right မှာမရှိဆိုတော့လိုအပ်ချက်တွေကတော့ရှိနေသေးပဲကျွန်တော်ထင်တယ် startup တွေများများပေါ်လာဖို့လိုတယ်ဒါဟုတ်လဲနိုင်ငံတော်ကနေပြီးတော့ပံ့ပိုးပြီးတော့ကျွန်တော်တို့ပုံလိကကဏ္ဍလဲဝိုင်းဝန်းတည်ထောင်ပြီးဖို့ account ဖော်ပြီးဖို့လိုမယ်ထင်တယ်ဟုတ်ကဲ့ပါကောဆိုတော့ကျွန်တော်တို့စီလင်းနောက်ဆုံးမိန့်ခွန်းတစ်ခုနေနေပါကောဆိုတော့အခုတို့မျိုးဆက်တွေကတော့ဒါဒီကြာရနေရနေပြီးတော့မှဒါတိုင်းပြည်ပြောင်းလဲဖို့အတွက်ဒါဆောင်ရွက်နေကြတယ်ဆိုတော့နောက်မျိုးဆက်တွေရောအခုအနေနဲ့ဒီကျွန်တော်ဒီတွေ့ဆုံမိန့်မြန်းကန်းကနေပြီးတော့မှတင်းစကားတစ်ခုနေနေဒါပြောပြပါဦးများလက်ဆင့်ကမ်းပေးပါကျွန်တော်ပေါ့နော်ဒီသတင်းစကားတစ်ခုအနေနဲ့ဆိုရင်ကျွန်တော်အရန်ယုံကြည်တဲ့ပေါ့နော်လက်ခံတဲ့ concept လေးတစ်ခုရှိပါတာအဲ့ဒါဘာလဲဆိုတော့အော်ကျွန်တော်တို့က storytelling လုပ်ရမှာလေဆိုဒီလိုအစီအစဉ်လေးဒီလိုပြောခွင့်ရတာလေအများကြီးကျေးဇူးတင်တယ်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ပုံပြောကောင်းဖို့လိုတယ်ကျွန်တော်တို့ရဲ့ပုံမြင်တွေကိုပြောပြဖို့လိုတယ်နောက်လူငယ်တွေကိုလည်းပြောပြဖို့လိုတယ်အကြီးတွေအငယ်တွေကိုလက်ဆင့်ကမ်းပြီးတော့မျှဝေပေးသွားဖို့လိုတယ်မြန်ဝေပြီးတဲ့ခါမှာလဲကောင်းဝေဖြစ်ဖို့လို့ဆိုတော့ဒီစီဇန်ကနေပြောချင်တာကတော့လူကြီးတွေပဲဖြစ်ဖြစ်လူငယ်တွေပဲဖြစ်ဖြစ်ပေါ့နော် story telling များလုပ်ပေးပါကိုယ့်ရဲ့ဇလန်းတွေခက်ခဲတွေကိုယ့်ရဲ့ failure တွေ fail ဖြစ်ခဲ့တဲ့ဟာတွေကိုယ့်ရဲ့ success တွေဒါတွေကိုပြောပြပေးပါကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့ယုံကြည်တာလူတစ်ယောက်ရဲ့ theory ပေါ့ဟို story ပေါ့နော်လူတစ်ယောက်ရဲ့ပုံမြင်ဟာအကိုယ့်ရဲ့ပုံမြင်ဟာကျွန်တော်နားထောင်လိုက်ရင်ကျွန်တော်တို့က theory ဖြစ်ကောင်းဖြစ်သွားနိုင်တယ်။ဘာလို့ तू ဘလို့မှားခဲ့လဲ तू ဘလို့ကြော်ဖြတ်ခဲ့ရလဲ तू ဘလို့ကြိုးစားခဲ့ရလဲဆိုတာဒီနောက်လူတို့ theory ဖြစ်နိုင်တယ်။ဆိုတော့ကျွန်တော်အနေနဲ့ story telling ပေါ့ဒါမျိုးလုပ်ပေးတဲ့အစီအစဉ်နေများများပေါ်ထွက်လာနိုင်ပါစေ။ဟိုလူငယ်တွေလည်းဒီပုံမှာလေ့လာသုံးသပ်ပြီးတော့အကောင်းဆုံးကြော်ဖြတ်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ဟုတ်ကဲ့ပါကို။ဆိုတော့အကိုတက်စနေကျေးဇူးများတင်ပါဗျာ။ကျွန်တော်တို့ရဲ့ဒီ next gen မြန်မာအစီအစဉ်တွေမှာလည်းလာပြီးတော့မှနောက်ဆိုရင်ဒါပါပြီးတော့မှပေါင်ဝင်ပြီးမှဆွနွေဖိတ်ဆွနေပြီဖိတ်ခေါ်ပါရခင်ဗျဟုတ်ကဲ့ပါဟုတ်ကျွန်တော်လည်းအခွင့်အခါတင်ထပ်ပြီးတော့ပြောချင်ပါသေးတယ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါဒါကတော့ဒီ mobile phone ကနေတစင်ကျန်းမာရေးဝန်ဆောင်မှုတွေပေးနေတဲ့ on doctor application ကိုစတင်တည်ထောင်ခဲ့သူအဲပြီးတော့ဒီ B2B management magazine ရဲ့ editor ချုပ်ဖြစ်တဲ့ကိုထက်ဆန်လင်းကိုတွေ့ဆုံမေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဒါ next gen မြန်မာအစီအစဉ်ကနေတိုင်းပြည်ရဲ့ဒါပြန်လည်ထူထောင်ရေးတွေမှာပေါင်ဝင်ဆောင်ရွက်ပေးခဲ့ကြတဲ့လူငယ်တွေရဲ့ဘဝပြတ်တမ်းမှုတွေသူတို့ကြုံတွေ့ရတဲ့အခက်အခဲတွေစိန်ခေါ်မှုတွေအဲ့ဒီစိန်ခေါ်မှုတွေကိုဘယ်လိုရင်ဆိုင်ကျော်ဖြတ်ခဲ့ရလဲပြီးတော့ဒီနောက်မျိုးဆက်တွေကိုအဲဘာတွေဒီသတင်းစကားတွေပါခြင်းလဲဆိုတာနဲ့ပတ်သက်ပြီးတွေ့ဆုံမေးမြန်းတင်ဆက်ပေးနေတာဖြစ်ပါတယ်နိုင်ငံမြန်မာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ